အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်မိခင်ဖြစ်သူရဲ့ရွှေဆိုင်ကြောင့်များအတွက်ကောင်းလေးတယောက်ရဲ့ပေါင်ပေါ်မှာတက်ပြီးအရိုက်ခံနေရတယ်ကြီးရဲ့ Video File ကိုပရိသတ်ကြီးများအတွက်သင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကြီးဆိုရနဲ့နမေကျော်ရွှေဆိုင်ဖြစ်တဲ့စိန်နန်းတော်ပိုင်ရှင်ရဲ့သမီးပေါ့နော်။တချိန်ရွှေနန်းတော်ရဲ့စီးပွားရေးတွေကိုဥဆောင်ရမယ်သူတယောက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းသူမအလုပ်တွေထက်အမှုပညာအလုပ်တွေကိုသာပိုစိတ်ဝင်စားသူတယောက်ပဲဖြစ်ပါတယ်။အခုနောက်ပိုင်းမှာဆိုရင်သူမဟာကြောင်ညာလေးတွေများစွာရိုက်ကူးလာရတာပေါ့ခင်ဗျာ။စိန်နန်းတော်ရွှေဆိုင်နဲ့ပတ်သက်တဲ့ကြောင်ညာတွေတတော်မှအမြဲတွေ့ရမှာပါ။စိန်နန်းတော်ဟာတသက်ခိုင်းပိုင်ဆိုင်ထားတာကြောင့်ပရိသတ်တွေဝမ်းပြီးဘွိုက်ကော့ထားတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာရွှေနန်းတော်နဲ့ပြန်အလုပ်တွေလုပ်နေကြတာပဲဖြစ်ပါတယ်။ခေါင်းလေးတွေများစွာနဲ့ပုံစံမျိုးမျိုးတစ်တော်လေးတွေရိုက်နေတာလည်းကြီးပဲဖြစ်ပါတယ်။ခုဆိုရင်လည်းအမိုက်စာကောင်းလေးနဲ့ကြေုပ်ဆောင်ထားတဲ့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်ခင်ဗျာ။